အားလုံးပဲမင်္ဂလာပါဗျာဒီနေ့ဗီဒီယိုလေးမှာတော့ခက်ဆက်ဆက်လေးနဲ့ထမင်းမိန်စီတဲ့ကြက်ပင်စိန်ဟင်းပွဲချန်နယ်လေးကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်အိမ်မှာချက်စားပြတဲ့အိမ်ချက်လက်ရာကြက်ပင်စိန်ဟင်းပွဲချန်နယ်လေးကိုကျွန်တော်ရဲ့တင်ငယ်ချင်းတွေလည်းအိမ်မှာလိုက်ချက်စားလို့ရအောင်ချန်နယ်လေးကိုမျှဝေပေးလိုက်တာဖြစ်ပါတယ်ကျွန်တော်ရဲ့တင်ငယ်ချင်းတွေအနေနဲ့ချက်သားဟောပေါ့နော်ပုံမှန်ချက်စားနေကြပုံစံနေတိုင်းချက်စားနေရတာယိုးနေပါပြီဆိုရင်တော့အခုကျွန်တော်ချက်ပြမယ်နေ့လေးအတိုင်းလိုက်ပြီးတော့ချက်စားကြည့်ကြပါအရင်စားလို့ကောင်းပါတယ်အဲ့တော့ဘယ်လိုချက်လဲဆိုတာသိအောင်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြပါအောင်ဗျာကြက်ပင်စိန်ဟင်းပွဲချက်ဖို့အတွက်ချက်သားကျက်သွန်မျိုးဇက်ဗလင်ပင်စိမ်းနဲ့ငရုတ်သီးတို့လိုအပ်ပါမယ်ဗျာငရုတ်သီးကိုအနီအောင်အတောင်လေးတွေသုံးပေးမယ်ဆိုရင်ဟင်းပွဲပို့ပြီးတော့လှပါတယ်ဗျာဇက်ဗလင်ကျက်သွန်မျိုးငရုတ်သီးတို့ကျွန်တော်ဗီဒီယိုမှာပြလာသလိုလှီးပေးပြီးတော့ကျွန်တော်တို့လက်လက်ကျိတ်ဆက်လေးထဲမှာထည့်ကျိတ်မှာဖြစ်ပါတယ်တင်ငယ်ချင်းတို့ကြီးတင်ငယ်ချင်းတို့အနေနဲ့လက်လက်ကျိတ်ဆက်ရှိရဆိုရင်လည်းကျွန်တော်လှုပ်ထားသလိုလက်လက်ကျိတ်ဆက်နဲ့ကျိတ်ပါလက်လက်ကျိတ်ဆက်မရှိရင်ဓာတ်နဲ့နှုတ်လို့ဆင်းမယ်ဆိုရင်လည်းအဆင်ပြေသလိုငရုတ်စုံထဲမှာထည့်ပြီးတော့ထောင်းပေးမယ်ဆိုရင်လည်းအဆင်ပြေပါတယ်ဗျာဟင်းပွဲတပွဲစာအတွက်ကြက်ရင်ကိုအသားသီးသန့်15ကျပ်သားလောက်သုံးထားပါတယ်ကျပ်သားကိုကျွန်တော်ဗီဒီယိုမှာလုပ်ပြထားသလိုဓာတ်နဲ့လှီးပေးပြီးတော့နှုတ်နှုတ်ဆင်းပေးရမှာဖြစ်ပါတယ်ဗျာအရင်ကြည်သွောင်းဆင်းပေးရမှာမလို့ပါဘူးကျွန်တော်ဗီဒီယိုမှာပြထားသလိုအနေထားလောက်လေးထိပဲရောက်သွားအောင်ဆင်းပေးရမှာဖြစ်ပါတယ်ဗျာပြင်ဆင်မှုတွေပြီးသွားရင်တော့ဟင်းပွဲလေးစပြီးတော့ချက်ဖို့အတွက်ဒေဝဲထဲမှာစီအနေငယ်ထည့်ပါမယ်စီပူလာပြီဆိုရင်တော့အသင့်ပြင်ထားတဲ့ဇက်ဗလင်ငရုတ်သီးကျက်သွန်မျိုးတို့ကိုထည့်ပေးပြီးတော့စီတက်ပေးရမှာဖြစ်ပါတယ်ကျက်သွန်မျိုးဇက်ဗလင်ငရုတ်သီးအနံ့လေးမှုလာတဲ့အထိကျွန်တော်တို့မှုပေးရမှာဖြစ်ပါတယ်ဗျာခနာလောက်မှုပေးပြီးရင်တော့နုံနုံစင်းထားတဲ့ကြက်သားကိုထည့်ပြီးတော့ကြက်သားလေးအနည်းငယ်လောက်ကျက်သွားတဲ့အနေထားတွေရအောင်ဆက်ပြီးတော့မှုပေးရမှာဖြစ်ပါတယ်ဗျာကြက်သားဖက်လေးတွေအနည်းငယ်လောက်ကျက်သွားတဲ့အထိမှုပေးပြီးသွားရင်တော့အရသာတွေထည့်ပါမယ်လက်ဖက်စားစွန်းနဲ့ကြက်သားမုံတစ်စွန်းအချိုမုံစွန်းတစ်ဝက်တကြားစွန်းတစ်ဝက်စားစွန်းတစ်ဝက်ပဲငံပြားထမင်းစားစွန်းတစ်ဝက်နဲ့ခရူးစီထမင်းစားစွန်းတစ်စွန်းတို့ထည့်ပြီးတော့အရသာတွေအားလုံးရောသမားမှုသွားအောင်မှုပေးလိုက်မှာဖြစ်ပါတယ်ကြက်သားမုံအချိုမုံကျန်းမာရေးကြောင့်မသုံးကျင်တဲ့သူတွေကဖယ်ခဲ့လိုက်ပါဗျာကျွန်တော်ကတော့ကြက်သားမုံအချိုမုံလေးလည်းသုံးထားပါတယ်အရာသာတွေထည့်ပေးပြီးသွားရင်တော့ကြာညိုလေးအနည်းငယ်ထည့်ပြီးတော့မှုပေးပါမယ်။ကြာညိုရဲ့နေရာမှာပဲငံပြားရဲ့အပြစ်ကိုသုံးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်။အရာသာတွေ OK သွားပြီဆိုရင်တော့နောက်ဆုံးမှာတော့ပင်စိမ်းလေးထည့်ပြီးတော့ခဏလောက်မှုပေးလိုက်ပါမယ်။အားလုံးပြီးဆုံးသွားပြီဆိုရင်တော့ခက်ဆက်ဆက်လေးနဲ့ထမင်းမြင်စေတဲ့အရာသာရှိတဲ့အိမ်ချက်လက်ရာကြက်ပင်စိမ်းဟင်းပွဲလေးကိုရရှိပြီပဲဖြစ်ပါတယ်ဗျာ။အခုဗီဒီယိုလေးကအချက်ပြုတ်ကိုဝါသနာပါတဲ့ကျွန်တော်ရဲ့တင်ငယ်ချင်းတွေအတွက်အကျိုးတစ်စုံတစ်ရာရှိစေခဲ့တဲ့ဆိုရင် Like and Share လေးနဲ့လိုအပ်သူလူအများစီကိုရအောင်ပြန်လည်မျှဝေပေးသားကြဖို့အားလုံးတောင်းဆိုပါတယ်ဗျာ။ကြီးစုပေးကြသူတယောက်ချင်းစီတောင်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်တင်မယ့်ဟင်းချက်နီဗီဒီယိုလေးမှာအားလုံးနဲ့ပြန်ဆုံတွေ့ကြမယ်ဗျာ